ပကိုးတိုင်းကလယ်သမားတွေဟာစဘာမျိုးသစ်တစ်ခုကိုလယ်ယာစိုက်ပျိုးရေးဝန်ကြီးဌာနနဲ့ပူးပေါင်းပြီးစံသက်စိုက်ပျိုးနေပါတယ်။ဒေါ်သူသူအောင်ကသတင်းပေးပို့ထားပါရရှင်။ပကိုးတိုင်းဒေသကြီးမရင်ကျွာမှာမိုးရင်ကာလမျိုးစဘာအဖြစ်လယ်ယာစိုက်ပျိုးရေးဦးစီးဌာနကပထမဆုံးအကြိမ်အခုစိုက်ခုနှုတ်စိုက်ပျိုးရေးစနစ်စိုက်ပျိုးနေကြတာဖြစ်ပါတယ်။မျိုးစဘာနာမည်ကတော့မနောဒုက္ခနှစ်ပေါ့နော်။မနောဒုက္ခနှစ်ဆိုတော့အခုမှကျွန်တော်တို့ဟိုကျွန်တော်စိုက်ပျိုးရေးသူတွေကဦးစီးဌာနကနေပြီးတော့ဟိုစတင်ထုတ်ပြီးတော့ပွားများတဲ့နှစ်ပေါ့နော်။ဒီစဘာကတော့တဏ္ဍာအဖြစ်နဲ့135ရက်မနောဒုက္ခနဲ့တဏ္ဍတူတူပါပဲမနောဒုက္ခကိုထက်ဆက်အဆင့်မြင့်လာတဲ့စဘာဖြစ်ပါတယ်အဲဒီဘကုံးမျိုးနယ်နေတော့ဒါလေယာမြေစုပေါင်းစိုက်ဧကဆိုလို့ရှိရင်မိုးစမဆိုရင်13,806ဧကရှိပါတယ်အဲ13,806ဧကကိုလည်းကျွန်တော်တို့ကပြည့်မိအောင်စိုက်ပျိုးဆိုင်ရောက်သွားမှာဖြစ်ပါတယ်ဒီဘကုံးမျိုးနယ်နေတဲ့ကလည်းစိုက်ပျိုးထုတ်လုပ်မှုမှာဆိုလို့ရှိရင်တော့ဒါနှစ်စဉ်နှစ်တိုင်းဧကပြည့်မိအောင်စိုက်ပျိုးတဲ့မျိုးနယ်တစ်မျိုးနယ်ဖြစ်ပါတယ်ဒီနှစ်မှာကောက်ဆိုက်သူတွေနဲ့ပါပြီးဈေးပို့ပေးရတဲ့အခက်အခဲတွေကိုလည်းလဲပိုင်ရှိတချို့ကကြုံတွေ့နေကြရပါတယ်ရိုသမားကြီးကတော်တော်ရှာတယ်တော်တော်ရှာတယ်ရိုသမားတော်ရှာတယ်ဒီရက်မှာတော့နည်းနည်းပြန်လွယ်တယ်ဒါနဲ့ဥရိုကြတော့အလို့သမားကြီးကိုဘယ်လိုခေါ်လဲဆိုတော့ဟိုကောင်းကောင်းပေးတဲ့ဝါသနာရှိတာပေါ့ဥကိုတည်းကလည်းအလို့သမားနဲ့အတူတူတန်းတူလုပ်တယ်ရိုသမားတွေလည်းကောင်းကောင်းကြွတယ်ကောင်းကောင်းပေးတယ်ဆိုတော့ဥကြတော့အလို့သမားနည်းနည်းပေါ်ပါတယ်ဟောသူတို့ကမြေတားထားလိုက်တာပေါ့အဲဒီနေ့ဆိုရင်ကောက်ဆက်မတူဟို4,200ရှင်းပြပါတယ်ဒီနေ့ကိုယ့်ရဲ့လက်ရှိပုံသေးအလို့သမားကြီးကတော့သူကလူချမ်းနေဖြစ်တဲ့စားစိတ်တော့စီအကုန်လုံးကိုကခံပြီးတော့သူတို့ဒီနေ့ကို5,000တလောက်တသိန်းခွင်းလုံးနဲ့မူတည်ခေါ်ထားပါတယ်။လေယာစိုက်ပျိုးရေးဦးစီးဌာနကအထူးထွက်တွန်းနေတဲ့ပလဲတဲ့မျိုးစဘာတွေကိုဆက်လက်လှုပ်ဆောင်သွားမှာဖြစ်ပြီးအခုလိုမျိုးစဘာစိုက်ပျိုးခြင်းအတွက်လေယာစိုက်ပျိုးရေးဦးစီးဌာနနဲ့လေသမားတွေပူးပေါင်းဆောင်ရွက်တာအခုဆိုရင်ရှင်းနေရှိပြီဖြစ်ပါတယ်ရှင်။ကျွန်မတူတူအောင်ကသတင်းပေးပို့ထားတာပါ။